ပန်ခွေးပေါင်း80ကျော်နဲ့လဲပတ်နေတဲ့ကံမောစာပန်ဟာငွေထုတ်ယူမှုတွေအဆမတန်များပြားခဲ့တာကြောင့်အကျက်အသေးကြုံတွေ့စေရတဲ့ကောလာဟလတွေကိုအဖွဲ့အစည်းတစ်ခုခုလူတစ်ယောက်ယောက်ကတမင်ဖန်တီးနေတာလို့စွပ်စွဲပြောဆိုလိုက်ပါတယ်။ဒီကိစ္စကကျွန်တော်ညီနောင်ဖန်ပေးပေးဖန်ပုတ်လဲဖန်အချင်းချင်းတော့မဖြစ်ပါဘူး။မဖြစ်နိုင်ပါဘူး။ဒါပေမဲ့သို့တော်လည်းကျွန်တော်တို့ဒီလိုအောင်မြင်မှုကိုကျွန်တော်တို့တိုင်းပြည်မှာဒီလိုငွေကြေးအဖွဲ့အစည်းအကြီးဆုံးတစ်ခုကိုဒီလိုတိုက်ခိုက်လိုက်မှငွေကြေးကဏ္ဍကမောက်ကမစစ်တာတွေပေါ်ပေါက်မယ်။ငွေကြေးကဏ္ဍကမောက်ကမဖြစ်တဲ့နောက်ဆက်တွဲမှာနိုင်ငံရေးပါကမောက်ကမလေးတွေဖြစ်လာမယ်။ဒါကိုရည်ရွယ်ချက်ရှိရှိနဲ့တူဦးတစ်ယောက်ကတစ်ဖက်တစ်ခုကအဖွဲ့အစည်းတစ်ခုကလုံးတယ်လို့ပဲကျွန်တော်ကျေနပ်တာပါတယ်။ကံမောစာပန်ဥက္ကဋ္ဌဦးအောင်ကိုဝင်းကကံမောစာပန်အပေါ်တိုက်ခိုက်မှုကိုဘယ်သူဘယ်ဝါပြုလုပ်တယ်ဆိုတာသူ့အနေနဲ့အသိအကျမသိဘူးလို့သတင်းတောက်တွေကိုပြောဆိုခဲ့ပါတယ်။ဒါပေမဲ့ဗဟိုဘဏ်အနေနဲ့ဘဏ်ပြိုလဲမသွားအောင်အစွမ်းကုန်ကူညီပေးနေတယ်လို့ဆိုပါတယ်။ဆရာကျောင်းလိုစီးပွားရေးအတိုင်းဝိုင်းလောကမှာသိထားကြတဲ့ဥအောင်ကိုဝင်းတယောက်ပြီးခဲ့တဲ့သတင်းပတ်အတွင်းစစ်ကြောရေးမှာဖမ်းဆီးစစ်ဆေးခံနေရပြီဆိုတဲ့ကောလာဟာလာရီပေါ်ထွက်ပြီးတဲ့နောက်ကံမောစာဘဏ်မှာအနှံထားတဲ့စုဆောင်းငွေတွေကို3ရက်အတွင်းကျပ်ငွေ9ဘီလီယံကျော်ထုတ်ယူခဲ့ကြပါတယ်။ဗန်ပြိုလဲတော့မဲ့အရေးလက္ခဏာတွေထွက်လာပြီးတဲ့နောက်အော်တိုဘာ9ရက်နေ့မှာဗဟိုဘဏ်ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီလွဲမှာကမကမဖြစ်တာနဲ့ပြပလာမဲ့ရင်းနှီးမြှုပ်နှံမှုတွေရောဘာတွေရောအကုန်လုံးနောက်ဆက်တွဲငွေကြေးခံတာအကုန်လုံးဆက်တိုက်ဆက်တိုက်အကုန်ရှုပ်သွားမှာရှုပ်ထွေးသွားမှာအဲ့တော့တိုးတက်မှုကအများကြီးအပြောင်းလဲဖြစ်သွားမှာပါကဏ္ဍကတို့တော့ခုတော့ပုံပြကြပန်ကအားလုံးကဒီဝန်သားတွေချက်ကတော့ဒီဖြစ်စဉ်ကိုကြည့်မယ်ဆိုလို့ရှိရင်ပနာကဒရင်မီဒီယာတွေကလည်းအမှန်တရားကိုချက်ချင်းချပြတယ်ကောလာကနောင်သာထပ်ဖြစ်မယ်ဆိုရင်ပုံပြကပန်အားလုံးအတွက်လည်းဘိုးပန်တောင်းယူပြီးတယ်လိုအပ်တဲ့ငွေကြေးပမာဏကိုဟုတ်လားပိတ်ရမရှိလိုအပ်တော့အကန့်အသတ်မရှိထုတ်ပေးတယ်ဆိုတော့ဒီသည့်ပုံပြကပန်ငွေမှတိုက်ခိုက်လို့မရဘူးလို့ကျွန်တော်ယုံကြည်ပါတယ်ဒီရှေ့တန်းထွက်မှုကလည်းတခြားကြီးပွားလုပ်ငန်းရှင်တွေတက်ကိုနည်းနည်းဟိုအားနေတဲ့အတွက်ကြောင့်ဆိုပြီးပြောပါတယ်ခင်ဗျာအဲ့ဒါနဲ့ပတ်သက်ပြီးတော့ဥဒ္ဒရာနေနေဘလို့ပြောเออจํานวนโดต้านมีมาตัว low provider high provider so high provider จํานวนอตวยจอยาเนี่ยจะปฏิญญาจะตัวเราเนี่ยจํานวนเราอย่าต้องเป็น low provider เนี่ยพอเลยปามเนี่ยตัวเราเนี่ยจํานวนเราแล้วนอกสุบไปนอกสุบไปနေได้แต่ตัวเราคือชื่ออูอูละเมงาซองละบาละอคันละဆိုပြီးဖြစ်နိုင်ရင်တော့မသိတက်လို့ဟောဆိုတော့အခုအချိန်เนี่ยလေဟိုပြီးခဲ့ဂျပန်ဖြစ်ခဲ့တဲ့အချိန်เนี่ยတကယ်ဟိုโอ้ totally bankruptcy นี้บ้าแล้วป่ะไอ้หลูผิดตัวแก่ซะฉีนี่บล็อกเหมียวซูว่าตอบาเลยอะคูเบ้อฉีนี่ที่เปลี่ยนก้องตอบาเลยดิเอไอ้กองอ่ะฉีมีกูซ้าไหนเนี่ยด้วยจองอารมณ์เนาะโตมันผิดตัวอารมณ์ก้องตอบาดิบ้ามาผิดเสียแล้วจองไม่ผิดหรอกไอ้กองอ่ะฉีมีกูซ้าตั้วไหนรู้จริงปฏิญญาสิเนาะกูอ่ะฉีมีเรารู้อารมณ์คนน่ะรู้สิอะแค่ๆกันนี่ก็ไว้งงไปแล้วมาคนนี้เนี่ยเนี่ยละคิดจริงมาดิตะเรมิลียาเนี่ยฉะเปียดอ่ะยังไม่มาดินี่ตะเรซาชินเลยพอดินี่หลุดแล้วดินี่เออดิตุรุดีตัวเนาะนี่ดาไม่กูตีตัวดิยะคินกระเดะอ่ะตุจုံจนเรายากเกลีตาอ่ะเออยะคินตุจုံนี่ก็จี้ไปยะคุตะเข้ามาแล้วโจเดซีมันพวกยะคินปิ้วปี้ซะဖြစ်ไปมางวยผิดเหลือได้งวยยะเหลือได้จนเรางวยได้สาชูทรัชชี่บอนด์ซะสิป่ะจนเราอเหมี่ยวอเหมียอาชันเปวยทาบาเลยจนเราโบบันมาทาบาအဲ့တော့ခုလိုအပ်တဲ့ငွေရဘိုးဘန်းရတယ်ဆိုတော့ကျွန်တော်တို့ကိုယ့်ငွေကိုပြန်ယူပြီးတော့စည်ရဲလေးရနေပြီးကိုယ့်ငွေကိုပြန်ယူပြီးတော့မှအထားတိုင်းကိုအထားတိုင်းကဘိုးဘန်းမှာအထားတဲ့ငွေကိုဘိုးဘန်းတက်တဲ့ကူညီတာပေါ့2003ခုနှစ်မှာအာရှဒနာဘန်နဲ့မြန်မာမီဖလာဝါဘန်တစ်ခုပြိုလဲကျသွားပြီးနောက်ပိုင်းအများပြည်သူနဲ့ဘန်တွေကြားယုံကြည်မှုကိုအချိန်ယူတည်ဆောက်ခဲ့ရပြီးမဲ့အခုတလောကောလာဟာလာကြောင့်ယုံကြည်မှုဆုံးရှုံးသွားမှာကိုစိုးရိမ်နေလို့ဦးအောင်ကိုဝင်းကဆိုပါတယ်